syrup. Hello, my name is My concept is to channel my channel. I have a phone screen protector. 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 I have a screen protector. I have a phone screen screen protector. I have a phone screen protector. I have a phone นี่แน่ป้อเนาะแต่มาซิงอ่ะไฮโดรเจลสกรีนโปรเทคเตอร์อาจารย์โอ้ปูပြီးတော့ရှင်းပြသွားမှာဖြစ်ပါတယ်ထို့ပြင်ไฮโดรเจลสกรีนโปรเทคเตอร์เนี่ยเจมาร์คลาสสกรีนโปรเทคเตอร์มาเบฮาริยะกวาชาပြီးတော့เบฮาริยะโปรเซนคอนสติโอซิงတက်မှန်ပြီးတော့ရှင်းပြသွားမှာဖြစ်ပါတယ်เจมาร์คลาสโปรเทคเตอร์လေးကတော့ဘာလဲဆိုတော့သူကမာကြောတဲ့မျက်နှာပြင်ရှိရတဲ့အတွက်အကြောင်းမလို့တခုခုထိမိခိုင်းမိရဖြစ်စေကြောက်ွယ် original phone screen จ่าตัวได้คามาอักแควสีနိုင်มาเลยရှင်နောက်တစ်ခုကဘာလဲဆိုတော့ဒီဟိုဟာပေါ့မှန်စလေးတွေပေါ့เนาะမှန်စလေးတွေကရုတ်တရက်ကြီးလိုက်တဲ့ခါမှာဘာမှမဖြစ်ဘူးလို့ထင်ရတယ်ဆိုပေမဲ့တကယ်တမ်းကျတော့ဒီဇင်တို့ကဒီဟိုဒီချစ်ဖြစ်နေတဲ့အကွဲအစလေးတွေဇင်တို့သွားကင်လိုက်တဲ့ခါမှာဒီအမှန်ကွဲအစလေးတွေကဇင်တို့ရဲ့အသားမှာလာပြီးတော့ကတ်တဲ့အလေးထလေးတွေရှိပါတယ်ရှင်နောက်တစ်ခုကကြာဒီအကွဲအ
0.4 mm ထူ ပါ တယ် ရှင့် နောက် တစ် ခု ကသူ့ ရဲ့ အာသာ ချက် က ဘာ လဲ ဆို တော့ သူ့ မှာ ဒီ ဟို ချော မွေး ရဲ့ မျက်နှာ ပြင် ရှိ ရဲ့ အတွက် သုံး ပြုတ် ရတဲ့ ခါ မှာ ကို ရဲ့ဟိုလက်ထိတ်ကလေးတွေကပေါ့เนาะဒီကိုစကရင်ကိုပွတ်တဲ့အခါမှာအရန်ကိုချောမွေ့ပါတယ်နောက်တစ်ခုကဗာလဲဆိုတော့ဒီဟာကမှန်ဖြစ်တဲ့အတွက်ထင်းမဂလပ်စ်ဖြစ်တဲ့အတွက်ပေါ့เนาะသူကပို့ပြီးတော့ကြည်လင်ပြတ်တာမှုတွေကြည်ရတဲ့ကိုယ့်ရဲ့ဖုန်းစကရင်ကိုကြည်ရတဲ့အခါမှာပို့ပြီးတော့ကြည်လင်ပြတ်တာမှုတွေကိုလည်းကိုကမြင်တွေ့ရမှာပါရှင့်နောက်တစ်ခုအနေနဲ့ဇင်ပြောချင်တာကတော့ဇင်သုံးနေတဲ့ရှောင်းမီဖုန်းပေါ့เนาะတရုတ်ဖုန်းဒီတရုတ်ဖုန်းမှာဇင်ကhydrogel screen protector လေးကိုဇင်သုံးထားပါတယ်ရှင် hydrogel screen protector လေးရဲ့သူ့ရဲ့အားသာချက်ကဘာလဲဆိုတော့သူက soft surface tissue သူက soft surface ရှိပါတယ်နောက်တစ်ခုကသူက soft surface gel type ပုံစံ soft surface ရှိတဲ့ပုံဖြစ်တဲ့အတွက်သူကသူ့မှာဘာတတိရှိလဲဆိုတော့ self healing self healing ကကြတော့တခုခုထိမိခိုက်မိသွားတဲ့အခါကြလို့ရှိရင်သူကသူကနဲ့သူပြန်ပြီးတော့ပုံပဲ့မှုတွေကိုရောထိမိခိုက်မှုဖြစ်ထားတဲ့နေရာတွေကိုပါသူကအနာကျက်တလို့မျိုးပေါ့နော်သူကသူဟာနဲ့သူဟိုသူအတွင်းထဲမှာသူဟာနဲ့သူကိုပဲပြန်လဲပြီးတော့ကုစားတာမျိုးတွေရှိထားပါတယ်ရှင့်ရှိတဲ့ဂုံတတိတွေရှိပါတယ်နောက်တစ်ခုကဘာလဲဆိုတော့သူက soft type ဖြစ်တဲ့အတွက်အရန်ကိုပျော့ပြောင်းတဲ့ soft type ဒါမှမဟုတ် flame ပေါ့နော်ဇင်းတို့ဒီပြီးခဲ့တဲ့ပတ်ကစဉ်ပြောခဲ့တဲ့ဒီ plastic sheet လေးလိုပဲပေါ့ဒီအဲ့လိုကိုကွေးလို့ရတယ်ဒီဒီဒီခောက်လို့ရတယ်အဲ့လိုမျိုးပုံစံအနေအထားမျိုးတွေရှိတဲ့အတွက်ကြောင့်မလို့သူကကိုယ့်အနေကိုရင်ကို installation နဲ့ပြုလုပ်လို့ရပါတယ်ဒါမှမဟုတ်ရင်လူကြီးမျိုးတို့အနေနဲ့ဆိုင်မှာလည်းဟိုက installation လုပ်ပြီးလို့ရပါတယ်ရှင့်နောက်တစ်ခုကဘာလဲဆိုတော့သူ့ရဲ့အားသာချက်ကသူဒီ timber glass screen protector ထက်ပိုပြီးတော့ပါလွားတယ်အတွက်ကြောင့်မလို့သူက 0.2 mm ပဲရှိပါတယ်သူ့ရဲ့အထုကအဲ့တော့သူက timber glass တဲ့အရန်ကိုပါလွားပါတယ်ပါလာတဲ့အတွက်ကြောင့်မလို့
ตู้โกฟ้องมากัดท้ายขาจาลุยเช่ก็ลูกกัดทำอะไรไม่ติดตาเลยอันนี้ทำอยู่มาชีบาร์เลยเช่ถ้าพี่แม่ตู้ยังอันนี้จะดีอ่ะบาร์เลยสรอตู้ดีพลาสติกเบสปงแซมยุบชิดแต่ตัวจำหรือฟ้องหมดสกรีนโกจี้เอขามาจีนี่จะทำมุมชีบาร์เนาะกูว่าบาร์เลยสรอตู้ดีแมงโอเซโนและเนปปุตโลปุตโลมิวชอบมวยมุอันนี้ทำอยู่มาไม่ชีบาร์เช่ สำหรับอากูเซฮาร์ไลเลอร์เชนากาโรพี่แกเรียกปากกาพี่แกเรียกปากกาเซดีไฮโดรเจลสกรีนโปรเทคเตอร์เลยโอเซงาโอซานามูอันนี้เนี่ยนักคุปยูโรตัวบาร์เลยมาตะคุกกาเซนตีแต่ดูเลยเตติลิชีเดอตรงเลยเนี่ยเซนตีสกรีนปอมาเต็มบีโรทูเรอันนี้ทำมิวริวเซนเท่าเปียตัวบาร์เลยเช่ทูเตอันนี้ทำมิวมาเลือกบีโรเซนดีสกรีนไฮโดรเจลสกรีนโปรเทคเตอร์เลยมาปุ่มเป็ดตัวเลยเนียลีกูเซนเปียตัวบาร์เลย เอ้ยเนี่ยเลยตัวเนี่ยตัวเปลี่ยนไปแล้วเซลฟี่นี่มันพิเศษมาเว้ยเซงอ่ะน่าจะคู่สันตามุอันนี้เนี่ยเซนดีจ้าดีอ่ะคงกูดีไฮโดรเจลสกรีนโปรเทคเตอร์ต้องพิจารณาเลยโฟนเนี่ยเซนกูเข้าใจตัวบาร์เลยเช่เออดีเข้าใจตัวบาร์เลยค่ะมาเซนโอ้เซนดีไฮโดรโอ้ปอดีโฟนยันเนี่ยเปลี่ยนมาพิจารณาเลยหากาจ้ารอตัวเป่าดีเป่าดีย้ายพิจารณาบาร์เลยเช่เป่าดีย้ายพิจารณาเปลี่ยวตัวปอยยันเนี่ยเปลี่ยนอ่ะซะโอ้เซนโอ้เ
ကျောက်ပြချင်ပါတယ်အဲ့တော့ဒီတောက်ကြာနေအထိကိုစင်းရဲ့ဒီဟိုက်ဒရိုဂျင်စကရင်ပရိုဂျက်တာလေးကတကယ်ရောဆက်ဖီလင်းဖြစ်လားမဖြစ်ဘူးလားဆိုတာကိုစင်လက်တွေ့ပြချင်တဲ့သဘောလေးကိုကျောက်ပြချင်ပါတယ်အဲ့တော့ဒီတပတ်မှာကြတော့အခုဟာ6ရက်လည်းမရှိသေးတပတ်မပြည့်သေးဘူးပေါ့နော်9ရက်မပြည့်သေးပါဘူးမပြည့်သေးတဲ့အချိန်တော့တွင်းမှာဒီစင်း ပြီးခဲ့တဲ့ပတ်ကတရားသီးကိုထုတ်ခွဲထားတဲ့နေရာလေးကိုဇင်ပြချင်ပါတယ်ဟုတ်နေရာလားမသိโอเคဒီနေရာလေးပါပြီးတော့ဒီအပေါ်ဘက်ကနေရာလေးဟုတ်ဆိုလို့ရှိရင်အခုဒီနေရာလေးနဲ့နေရာကိုကြည့်မယ်ဆိုလို့ရှိရင်သူဟာအတော်လေးကိုသူ့ဟာနဲ့သူရင်းကိုအသားလေးတွေပြန်ပြီးတော့ပြည့်နေပါပြီရှင့် တားလေးပြန်ပြည့်နေပါပြီရှင်အဲ့တော့အသားလေးပြန်ပြည့်နေရဲဆိုတော့ဘယ်လိုပြောရမလဲဆိုတော့ထင်းမတ်ဂလပ်စ်နဲ့ပတ်သက်တယ်ဆိုလို့ရှိရင်ထင်းမတ်ဂလပ်စ်ထင်းမတ်ဂလပ်စ်နဲ့ရှင်ပြီးတော့ပြောမယ်ဆိုလို့ရှိရင်တော့ထင်းမတ်ဂလပ်စ်ကတော့ကွဲပြီးသွားလို့ရှိရင်ဒီအကွဲချောင်းအတိုင်းကိုဇင်တို့ကဒီတိုင်းထားလို့မရဘူးအသက်ကိုချက်ချင်းလဲမရမှာပေါ့နော်မလဲဘူးဆိုလို့ရှိရင်ဇင်တို့ရဲ
nian nian san san le ma a sin bi ma phit par de she okay yue da di hydrogel screen protector le wo sin no a thong pyu tha mae so le shin a khu lu jin myin no myin nya a tai me pao pye mu dan ya ri ha nya yi shi khe ba de nya yi shi khe le yak ko le tu ha ne tu ro a khu di 6 yue a twin ma self healing phit de a ni tha myo phit ni de a twat cha ma lo pi khe de a pat ka zin thut tha de a pao pye ri law ma ji ma dot de dan ya ri wo โอเวญญาတော့มาဖြစ်ပါတယ်ရှင့်အဲ့တော့လူချင်းမျိုးတို့အနေနဲ့ဒီ screen hydrogel screen protector လေးကိုအသုံးပြုမလားဒါမှမဟုတ်ရင် chamber glass screen protector လေးကိုပဲသုံးမြဲဆန်းသုံးနေမှာလားအဲ့ဒါကိုဇင်းကို comment out မှာပြောပြသွားဖို့တောင်းဆိုပါရစေရှင့်အဲ့ဒီဒါလူချင်းမျိုးတို့အနေနဲ့ဇင်းအသုံးပြုတဲ့ hydrogel screen protector လေးကိုဝယ်ချင်တယ်ဆိုလို့ရှိရင်เนาะဒီမှာဝယ်ယူလို့ရပါတယ်သူရဲ့ Facebook link ကိုလည်းဇင်း description ထဲမှာထည့်ပေးထားပါတယ်အကယ်၍လူချင်းမျိုးတို့အနေဖြင့်ဇင်းရဲ့ဒီ video လေးကိုကြိုက်တယ်ဆိုလို့ရှိရင် like share like and share ပြီးတော့ subscribe လုပ်ပေးဖို့တောင်းဆိုပါရစေနောက်ပြီးတော့ဒီ video ရဲ့အောက်မှာပါတဲ့ခေါင်းလောင်းလေးကိုလည်းနှိပ်ထားပေးဖို့မေးနေเนาะလုံးကိုကျေးဇူးတင်ပါတယ်ရှင့်